အားလုံးပဲမင်္ဂလာပါကျွန်တော်နာမည်တော့ဟီဂါရီဂိမ်းမင်းဖြစ်ပါတယ်ဒီနေ့ဗီဒီယိုကတော့ကျွန်တော် The Eye Horror Game ဆော့မှာဖြစ်ပါတယ်ဗီဒီယိုမတင်တာလည်းကြာပြီဆိုတော့ကျွန်တော်နောက်ဗီဒီယိုပုံမှန်ပြန်တင်မှုရှိပါတယ်အခုစလိုက်ကြရအောင် Let's go ပြန် subscribe နဲ့ like လေးလည်းလုပ်ပြီးခဲ့ကြပါဦးပန်းမကြည့်ရကဲခေးရတော့စရကျွန်တော်တို့ normal ပုံနဲ့ရေးဆော့မယ်ကဲစပြီကျွန်တော်တို့ကဒီအထုံး20လေးစုပြီးဒီအိမ်ကနေထွက်ပြေးရမှာပေါ့နော်ဒီအိမ်ထဲမှာခေါင်းပြက်တည်းရရှိအဲ့ဒါကိုကျွန်တော်တို့ဒီထားရမယ်ကဲလိုက်ရှာမယ်အထုံးတစ်ထုပ်ကတော့ရပြီ what ဒီမြန်လုံးလေးလေးဆိုရမှာဘာလို့လဲဆိုတော့တရေဘယ်နှရှိလဲဆိုတာကြည့်လို့ရအောင်လေနံပါတ်1ကုတ်တယ်လှော့ရတယ်ဘယ်နှသုံးရလဲမသိဘူးနံပါတ်1တယ်အဲဒီမှာနောက်တစ်ထုပ်တွေ့ပြန်ပြီဟာရှူခအဟုတ်မှလို့ခုံနေလဲလဲနာကဲတော့မယ်ဒီခန်းနဲ့တော့မယ်ဘာလဲရှူဒီခန်းနဲ့ရတယ်နေလုံးတစ်ခုတွေ့ပြီဟာရောဘာလို့တေးရမြလာလားပြီဝင်အောင်နေဟိဒီဟုတ်တယ်ဟာငါတို့ဒီအခန်းနဲ့ရောက်ပြီတန်နေမင်းလေးလေးဘာလဲရောက်တာဘာလေးလည်းမသိဘူးငါလည်းရှောက်နေကြည့်ရဘာလဲဟုတ်ခုနစောက်ထဲတွေ့ရကောင်ဒီမှာတရေကခေါင်းပြက်ကြီးလေးတော့တရေအထီလာမအမပဲဒီမှာတရေမကြီးနေပါဒီတော့မယ်ငြိမ်တော့ငြိမ်သွားပြီဒီမှာမျက်လုံးနှစ်ခုတော့ဟာမျက်လုံးနှစ်ခုတော့ဟာ red နဲ့ရောက်ငါမြန်တွေ့သွားပြီလားဒီလိုနဲ့ပြီးမှဒီတေးမှာကောင်းတာဒီကလက်မပါတော့ဗျာတကားမဖွင့်တယ်ဘူးအဲ့ဒါတော့အခန်းကြီးရမှာပေါ့ဝင်ပြေးလို့ရတယ်တကားပါတဲ့အခန်းကြီးပြောဟာဘယ်လိုထွက်မှာတော့အပန်တွေကမြည်နေလို့မယ်ဟိုလေဖေးကဝင်ထွက်ကွာဝင်အောင်ဖြစ်ကုန်ပြီထွက်ကွာကျွန်တော်တို့အထုံး20စုရအဲ့ထွက်ပေါက်ကနေထွက်ပြေးရမှာကဲရှာတယ်အဲ့ဒီမှာတစ်ထုပ်တော့တွေ့ပြီဒီတက်တာရောနောက်တစ်ထုပ်တွေ့ပြီဆွဲတယ်ဟိုဆွဲဒီဆွဲတော့ဘာရှိဘူးဒီဆွဲတယ်လေမရှိတာမျိုးဖွင့်ခိုင်းနေသေးကဲအောက်ထပ်ဆင်းအောင် let's go အောက်ထပ်ဒီကောင်မရှိတော့ဘူးထင်ပါတယ်ဟာရောပြောလို့မှမစုံသေးဘူးဟေးကောင်ဘယ်မှာလဲမသိကွဲ့ကဒီထဲဝင်မယ်ကွာဒီထဲဟာရောက်ရေငါရှင်းနေတဲ့ကိုတွေ့တာဟေးတဲ့ယူကဲဖြစ်နေတာဖြစ်လို့ဟေးငါတော့အပေါ်ရက်တက်ပြေးပြီဟာအပေါ်ရက်မှာတကားရှိတဲ့အခန်းတော့ဘူးငါတော့အောင်းရမယ်ထင်ပါတယ်ကွာပြေးလှည့်မကြည့်နဲ့ပြေးလိုက်လာတော့မသိလိုက်လာတော့မအပေါ်တက်မယ်ကွာဒီကောင်လိုက်မလားဟာရောလုံးပြန်ပြီဟေးလိုက်လာပြီဟာအပေါ်ရက်ကတော့တကားရှိတော့မှာလို့လိုက်လာဟာရောလိုက်လာတယ်ဟာဒီခန်းထဲဝင်ပြီကွာဒီခန်းထဲတော့ဝင်လာရှာရင်မရှိဘူးဒီရောဒီထဲမှာတော့တစ်ထုပ်ရှိတယ်6ထုပ်တွေ့ပြီကြည့်လိုက်ဒီကောင်အောက်ထပ်ဆင်းသွားပြီဟာအဲ့ဆိုချင်းနေကောင်းတယ်လားထွက်မယ်လိုက်ရှာအဲ့ဒီဘီကန်တက်တာရောဘီကန်တက်တာတွေမှာတစ်ထုပ်တွေ့ပြီ9ထုပ်ရှိပြီကျွန်တော်တို့ရတာ9ထုပ်ရှိပြီကဲရှာရုံမယ်ကဲမျက်လုံးတစ်ခုကလည်းယူထားအောင်မယ်ကဲဒီထဲဖွင့်ကြည့်ဘာလည်းမရှိဒီအဲ့ဆိုဒီဘီကတက်တာရငါတခါကြီးထင်တာဟေးအဲ့ဒါယူကျေသွားမယ်ဒီခင်းကကောင်းတာကွာတရေလာရင်အဲ့လိုမျိုးအပန်ကြားရတယ်ပြီးတော့ပုံဝင်းချိန်တစ်ခုလုံးอ่ะဗျာလှုပ်နာအတန်လေးကြားလှုပ်ကန်တယ်အဲ့လိုမျိုးဖြစ်နေတာကဲဟာတော့တွေ့ပြန်ပြီနောက်တစ်ခုဒီမှာတော့10ထုပ်ရတယ်ဟာရောနောက်ထပ်10ထုပ်ပဲရှာဖို့လူတော့တာကဲတော့မယ်ဘေးပေါ်ဝင်ချင်ရှိုးရတယ်တော်ကြနေက6ရိုက်နေမှာမို့လို့အဲ့ကောင်ယုံရတာမို့ကဲမျိုးဟာအတန်ချားပြန်ပြီဒုက္ခပဲငါတော့ရေချိုးခန်းထဲမှာခဏနေလာအောင်ကွာဒီကောင်ပြောင်းနေရတော့အဲ့ကောင်အိမ်နာရောက်နေတာစီတော့ကခ
လေးဒီကောင်အောက်ထပ်ဆင်းသွားလိုက်ပါမယ်ဒီကောင်နေတော့နေပါကွာဆက်စင်တီဗီကြီးကလေထွက်လာပဲတနေ့ရရွှေ့လိုက်မယ်ဆိုကိုရွှေ့ရတောင်းသူရွှေ့တော့တာမြောက်အဲ့လိုဖြစ်နေတာအချိန်ကြီးကမငြိမ်လို့ပဲအချိန်ကြီးကတော့ငြိမ်သွားပြီဒီကောင်အလေတဲ့ဆင်းသွားပြီဆိုတော့ကဲရှားစရာရှိရရှားမယ်ကွာဒီကောင်အလေတဲ့ဆင်းနေတော့အောက်ထပ်ကိုမြင်မြန်လေးတုတ်လေးဆင်းလိုက်မယ်ကွာမရှိဘူးဒီကောင်အမေလာနေပြီဟေးကဲအောက်ထက်ကအောက်ထက်ကပိုးတောင်ကြောက်ဖို့ကောင်းလေးကြောရီတောင်ချမ်းတယ်ဒီမှာနှလုံးတွေ့ပြီးဒါနှိပ်လို့မရဘူးလားမရခွင့်မရဘူးနှလုံးကြီးနောက်ကမြလိုက်လာတာမသိဘူးဘီးကလည်းမိတ်တုံးနဲ့ဒီမှာထုတ်တွေ့ဩကောက်မရဘူးရေးတဲ့မိဟာကြီးလိုက်လာပြီဟာမြင်တော့ဟာဒုက္ခပဲရန်နေရောက်လိုက်လာပြီဟာရှေ့မှာဟာအဲ့ဒီမှာလည်းငါလည်းဘာမှမသိဘူးမြင်တဲ့ချင်းဆိုင်ကိုကောက်တွေ့တာဟာယူမရဘူးโอ้ဟာငါတော့သေတော့မှာပဲဟေးယူရပဲကွာယူမရဘူးဖြစ်နေဒီဘက်ကကတူးလေးတော့ကတူးလေးဟိုကကြွက်လေးလားကြွက်လားဟိုကကြွက်ကြီးဟာဒီမှာကောင်လေးရဒီမှာ12ထုတ်ရှိပြီ10ထုတ်ပဲကျန်တော့ရှာဖို့သူ့အပေါ်တက်သွားရင်အဲ့မှာရှာရုံပဲဒီမှာတစ်ထုတ်ဒီမှာ2ထုတ်โอเคဒါငါတို့တက်လန်းဒီမှာ2ထုတ်ယူဟာတခုဒီမှာမျက်လုံးယူနောက်တော့4ခုပဲကျန်တော့ဟိုမှာနောက်တော့ထုတ်9ခု3ခုပဲကျန်တော့တယ်အဲ့အချိန်ကြီးကြည့်လိုက်အောင်ဒီကောင်ပေါ်ထက်တက်သွားတယ်9ခုကျန်တော့တယ်9ခုပဲကျန်တော့ fighting ဒီမှာရှာရုံနှံ့နေအောင်ရှာလိုက်မယ်ဒီမှာပဲရှိတော့မှဒီမှာကျန်တဲ့တုံးလုံးကအပေါ်အလေထဲနဲ့အပေါ်ထဲအဆုံးကလည်းဒီမှာဟာတော့တူတယ်တဲ့တော့ဘယ်နှမှာဒီမှာတွေ့ပြီယူဟာဒီနှစ်ထုတ်ပဲကျန်တော့ရပြီးတော့မဒါပါယူအေးမြည်ပေါ့ဘာဒီမှလည်းမသိဘူးကြည့်လိုက်မှပိုရှုပ်နေကဲအပေါ်ထဲတိုင်ကောင်းမလားအပေါ်အောက်ထက်ကကိုမီထင်တာပဲအဲ့ CCTV ကြီးလဲထွက်လာတောင်းတိုင်းနေပတ်တာအဲ့ CCTV ကြီးဟာ CCTV လဲတိုင်းရတော်ဆိုးတယ်စကားရအောင်ထက်တယ်ကွာအဲ့တော့လာဟိုလေပြေးအဲ့ရန်ဆိုစာကြီးပေါ်လိုက်ဘယ်သွားလို့ဘယ်လာမှမသိဘူးတကားရှိတဲ့နေရာဆိုတော့အဲ့တကားနှစ်ချက်တကားနှစ်ပေါက်နေလीနှစ်ခုနေလीအဲ့ထက်ဝင်ပြေးမယ်ရောက်တော့မရောက်တော့ပြေးတာငါကောင်ရေးမသေးချင်းပြေးတာဟာဘယ်မှာတော့ဟာဒါပေမဲ့ run ဆိုစာတော့မပေါ်တော့ပါဒါပေမဲ့အချိန်နဲ့ငြိမ်မှပြန်တက်ရအောင်လိုက်လာတာဟာလုတ်ပြန်ပြီဟေးအပေါ်တက်ပြီလိုက်မလာတော့ပေါ့ဒီအလေထဲမှာနဲ့အောင်ရှာရအောင်ဒီထဲမှာလည်းကြံပါဒီထဲဝင်ပြီလားဝင်ပြီပြတော့မယ်လာပြီတက်လာတော့သူအပေါ်တက်သွားအဲ့ဆိုအေးဆေးပဲအမှန်ကန်ပဲစေးညစ်တယ်ဒီထဲရတယ်မရှိကဲဒီမှာကဲယူနောက်ဆုံးတစ်ထုပ်ပဲကျန်တော့နောက်ဆုံးတစ်ထုပ်ကတည်းကမှန်းမသိသူအနီးနားကပ်ပြီးမှယူရတာမွင့်ယူနေအောင်ရှာမယ်ဒီမှာလည်းမရှိတော့ပါဘူး
မိုးရတဲ့အခန်းကြီးဒီခန်းရောဒီခန်းလည်းဝင်ပြီးသွားပြီဒီစံညာခန်းကြီးလည်းဝင်ပြီးသွားပြီအဲ့ဆိုဒီခန်းမိုးရသေးဘူးထင်တယ်လားဟုတ်တယ်ဘုံဖွားအေးဒါပဲဒီကောက်ပဲနားမှာတော့ဒီဘွားရောက်နေပြီအဲ့တော့အလေခန်းရောက်နေပြီအလေရက်ရောက်နေပြီပြောတာအော်တရေမရဲ့ပြီးကန်ဒီမှာကွာလာရှုပ်နေတယ်ဟာအချင်းနေစောက်ကြည့်ရဘေးအားမဆိုဗျာဖြည်းဖြည်းနဲ့မှန်မှန်လုပ်တာအကောင်းဆုံးပဲအမြင်ကြီးလုပ်နေပြီးကန်ဒီမှာကျွန်တော်တို့ပေးနေလိုက်မယ်အဲ့ဒါကြောင့်မလို့ဖြည်းဖြည်းနဲ့မှန်မှန်လုပ်တာအကောင်းဆုံးပဲအချင်းငြိမ်သွားကဲထွက်ပြေးမယ် let's go ပြေးမယ် yes နိုင်သွားပြီ okay ဟူးတော့ကျေပေးခိုင်းတာကနောက်မှပေးမယ်ကွာကျွန်တော်ဗီဒီယိုအဆုံးထိကြည့်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်ကဲနောက်ဗီဒီယိုမှာပြန်တွေ့မယ် bye bye